Hello, my name is Lavas. Chapter 9, Application or Differentiation. Is a make number people salary so no. Okay, to a global minimum and global maximum. Shakaine, Peter, a fashion ma, Simaro, close enough a little pare. Simbianibi, Satorome. Number one, say critical point shaba, lupiore. Okay, shame, critical point shame, so Simaro, yes, on differentiate lome. Chilito, quotient roto Miami. ချေတာဝေရှိနော်ဝေတာချေရှိပိုင်းချေ square ကြည့်လိုက်ပါဦးချေတာဆိုတော့ a square plus 1ဝေကိုရှိလိုက်တော့1 minus ဝေတာချေကိုရှိလိုက်တော့ 2h ပိုင်းချေ square ဟိုရေးဝိုင်းဒါလေးကိုဆက်မပိုင်းဝေးလေးမှာဟိုရှင်းတရှင်းရှင်းလိုက်တဲ့အခါနောက်ဆုံး1 minus a square by a square plus 1 the whole square okay ပြီးတော့ critical point ရှာတော့မယ်ဒီလိုပုံစံလေးမှာဆိုရင် critical point ဒီအခြေအနေနှစ်မျိုးမှာရှိနိုင်တယ် f prime is equal to 0မှာလည်းရှိနိုင်တယ် f prime is equal to and a 5မှာလည်းရှိနိုင်တယ် okay ဆရာမစဉ်းစားတယ် for critical point ရင်းဆုံး f prime is equal to 0မှာရှာကြည့်မယ်ရလာတဲ့တန်ဖိုးယူ0နဲ့ညီတဲ့ပိုင်းခြေရာ0တော့မြောက်တော့ပျောက်သွားပြီ a square ဒီပဲပို့လိုက်တော့ a square equal to 1 h equal to plus or minus 1 okay critical point လေးက f prime h က0နဲ့တူတော့နံပါတ်ထွက်လာပြီဒီက f prime h ကိုဘာနဲ့တူမှာတော့ and a 5 and a 5ဆိုဒီမှာပိုင်းခြေ0ဖြစ်တာဟုတ်တယ်နော်ဒါဆို h နေရာမှာမြည်တီတန်ဖိုးလေးအစားသွင်းလိုက်ရင်ဆင်မတို့ပိုင်းခြေ0ဖြစ်မလဲလို့သိချင်တယ်သိချင်ရင်ဆင်မအမြဲပြောတယ်အကျန်းလေးမှာတော့တွက်ကြည့်ဟောဒီလက်သေးခွင့်ထဲမှာရှိတဲ့ a square plus 1လေးကိုဘာနဲ့ညီကြည့်မလို့0နဲ့ညီကြည့်လို့ပြောတယ်ဆင်မညီကြည့်နေတယ် a square equal to minus 1โอ้ h equal to ဘာဖြစ်ွားရလို့ဆို square root of minus 1ဒါဒီစမတို့ square root ထဲမှာ minus ကြီးဒီစမတို့ real solution တော့ real number solution တော့မပေးဘူးစမတို့ခန်းတက်မှာသင်ခဲ့တဲ့ complex number နဲ့တွက်မယ်ဆိုရင်ရပါမယ်စမတို့ဒီခန်းမှာတော့စမတို့ real number solution ပဲလိုချင်တယ်ဒါကြောင့်မလို့စမတို့တွက်လိုက်တဲ့အဖြေဒီ h ညာမှာ backing ထက်တဲ့စမတို့ပိုင်းကြီးရာ0ဖြစ်စရာအကြောင်းမရှိဘူးဘာကြောင့်တော့ဆိုအပေါင်းနှစ်ထပ်ဆိုလဲအပေါင်းအနှုတ်နှစ်ထပ်ဆိုလဲအပေါင်းဆိုတော့အပေါင်းနှစ်ခုပေါင်းရင်အပေါင်းငိမ့်နေပဲထွက်မှာဒါကြောင့်မလို့ပိုင်းခြေ0ဖြစ်နိုင်တဲ့အခြေအနေလုံးဝမရှိဘူး real number ထဲမှာပိုင်းခြေ0ဖြစ်နိုင်ကြာကိစ္စမရှိဘူးဒါကြောင့်မလို့ဆင်မတို့ကသူ့ကိုတော့ထည့်စဉ်းစားကြာမလို့တော့ဘူးပဲ a prime x ကို under 5 နဲ့တော့ငါတို့ထည့်မစဉ်းစားတော့ဘူးဒါနဲ့ပဲစဉ်းစားလိုက်တယ်ဒါဆို critical point နေပဲ2 point ရတော့ဆို2 point ရတယ်အဲ့ critical point မှာရှိတဲ့ဘာတန်မိုးရှာလို့ f of h တန်မိုးရှာပါလို့ပြောတယ်။ဒါဆိုရင်ဟောဒီမှာ1နဲ့ minus 1ရတယ်။1အစားသွင်းမယ် f of 1အစားသွင်းလိုက်မယ်။ပုံမှာ1တင်းတစ်ထပ်က1တင်းပေါင်းတယ်ဆိုတော့1 minus 2 h ညာမှာ minus 1ထည့်လိုက်မယ်။ဟောပုံမှာ minus 1 1 plus 1ဆိုတော့ minus 1 minus 2 critical point 2 point ရဲ့တန်မိုးရရင် n point 2ခုရဲ့တန်မိုးလေးသွားရအောင်။ minus 3လေးသွင်းကြည့်မယ်။အနောက်3နှစ်ထပ်ဆိုတော့6ဖြစ်သွားပြီ minus 3 by 10 plus 3လေးသွင်းကြည့်မယ်3 9 plus 1ဆိုတော့ 3 by 10စုစုပေါင်းတန်ဖိုးကြီး4ခုအောင်ရှိတယ်အဲ့တန်ဖိုး4ခုတွင်ဝင်ရ4ခုကိုနှိုင်းယှဉ်ကြည့်မယ်အကြီးဆုံးကောင်ကို global maximum လို့ယူဆမယ်အငယ်ဆုံးကောင်ကို global minimum လို့ယူဆမယ် okay အကြီးဆုံးကအပေါင်းတန်ဖိုး2ခုကိုကြည့်လိုက် 1 by 2နဲ့ 3 by 10မှာဘယ်သူပို့ကြည့်ရော1 by 2ကထက်ဝက်7ပုံပုံမှ3ပုံမှရှိတယ်ဆိုတော့1 by 2ပို့ကြည့်ရယ်တို့ဒီ global maximum အနှုတ်နှစ်ခုကြည့်မယ်ဘသူပုံငယ်တော့သူကထက်ဝက်တိတိအောင်ငယ်တာသူက7ပုံပုံမှ3ပုံနဲ့ငယ်တာဒါဆိုရင်သူကပို့ပြီးတော့ငယ်တယ်ဒါကြောင့်မလို့ maximum က1 by 2 minimum က minus 1 by 2ကြည့်လိုက်ပါအဖြေထုတ်ပြမယ် global minimum value က minus 1 by 2ဖြစ်ပြီးတော့ global maximum တန်ဖိုးက1 by 2ဖြစ်ပါတယ်ပြီးသွားပြီရှင်ဒါဆိုရင် global maximum နဲ့ global minimum ကိုလည်းရှာတတ်သွားပြီလို့ယူဆရတယ်။ဆက်မလို့နောက်နေကြရင် local maximum နဲ့ local minimum စီကိုတူတူသွားကြတာပေါ့။ Okay ဒီနေ့တော့အားလုံးကိုကျေးဇူးတင်ပါတယ်။